ကျွန်တော်နာမည်ကိုလင်းပါကျွန်တော်မှာချစ်ရစွာတငယ်ချင်း2ယောက်ရှိတယ်တယောက်ကရမင်းလို့ခေါ်တယ်နောက်တစ်ယောက်ကတော့ရတီပါသူတို့မိသားစုရချမ်းသာပြေဆုံးပြီးတော့ကျွန်တော်ကကျတော့ဒါကတော့ကျွန်တော်အဖေပါကျွန်တော်ဖေကိုရမ်းမုန်းတယ်ဘာလို့လဲဆိုတော့ကျွန်တော်ကလေးဘဝခဲ့တဲ့အဖေစီမှာကျွန်တော်တို့အချင်းဆိုတာမရှိခဲ့ဘူးသူများတွေကိုယ့်ရဲ့အဖေနဲ့ပျော်ပျော်ရွှင်ရွှင်ကစားနေတော့မှကျွန်တော်အနေနဲ့ငေးချီအောင်ပဲတတ်နိုင်ခဲ့အဖေပြန်ရနေပြန်လာတဲ့အချိန်ကြာရင်လေဖေတော့ကက်ခွင့်တော့မရခဲ့ဘူးပေါ့ Hey ဟဲ့ငါအခုလိုမျိုးမူးပြီးပြန်လာလို့ရှင်ငါနားကိုမလာပါနဲ့ငါနားကိုမကပ်ပါနဲ့လို့မင်းကငါမှားထားရလေမင်းမမှတ်မိဘူးလားဟမ်မင်းမေပဲတော့မင်းမငါအခုလိုမျိုးမူးပြီးပြန်လာရင်မင်းသားကိုငါနားကိုမကပ်ပါနဲ့လို့အမေကိုအတန်တန်ပြောထားရလေကွာမင်းအတော့မင်းမမထားဘူးလားမင်းတို့နေအောင်ငါမျက်စိရှေ့ရတာရေချိုးအမေသားကြိုက်တဲ့ငါပြေချိုးထားတယ်တာရေချိုးပြီးလို့ရှိရင်အမေထမင်းဝိုင်းပြင်ထားလိုက်မယ်နော် ဟုတ်မယ်ဒီနေ့တော့ဝါချင်ပြီ ကဲရောတားလေးအဝါစား ပြန်ပြရေရောက်နေစားမိသားစုသမင်းဝိုင်းဆိုပေမဲ့လည်းဖေးနေရလေးကတော့အမြဲလိုလွတ်နေလေးရှိတယ်ဟဲ့အတန်းလည်းမစသေးဘူးဆိုတော့လေငါတို့နဲ့စာတစ်ခုတော့စားကြမှာငါလည်းမိုက်စာနေတော့ပဲတော့စားကြမယ်လေ ငါမလိုက်တော့ပါဘူးခါအင်စာရီလောက်ဆရာရှိတယ်တန်းနေဆော့တော့မယ်နော် နင်ကလေတကယ်ချင်း3ယောက်ပဲရှိတဲ့ဟာကို အဲ့လေနေဟာလေ ငါတော့ပူစားကြလိုက်နော် ဟာကိုလင်းနင်မလိုက်ငါမခေါ်တော့ဘူးနော်ထားလိုက်တော့ဒီကောင်ငါတို့ညောင်ပဲတော့စားကြမယ်ဒီကောင်အတန်းနဲ့ရောက်မှဆုံးမပြင်မယ် ဟာဟဲ့ဟိုရှက်တမတားလာတယ် ဟုတ်လားညာလေးပါလေးပေးတာကြည့်ရရေတင်ကန်နေတူပါလေကွာရေတင်ကန်အောင်တောက်ပြီးအိမ်ကိုဒိုးလိုက်တော့ရန်သမားသားရန်သမားပဲလုပ်ဆမ်းပါကွာ ဒီကွာအရင်နဲ့လေးတောင်ရတယ်လို့ပဲရီးချိတ်ကန်ကိုတောက်ဖို့ဆောင်ယူသွားလိမ့်ကွာရအောင် ဆမေးပွဲအတွက်ပြင်ဆင်တော့ကလည်းကျွန်တော်အိမ်မှာစားလို့ဖို့အဆင်မပြေလို့ရှင်မင်းနဲ့ရည်ကိုအိမ်မှာပဲအလေးချစားလို့ရတယ်အကြောင်းကတော့ငါအိမ်မှာစားလို့မှဆိုတော့ငါရန် wifi မရှိဘူးမင်းတို့ assignment လုပ်လို့ဆိုတော့ခက်ခဲတော့ဖြစ်မှာနောက်ပြတော့အကြောင်းပြန်ကြလို့ရှင်လည်းဖေရရှိနေဦးမှာပါအဲ့ဒါအဆင်မပြေဘူးအဲ့နင်တို့အိမ်မှာပဲအလေးချစားလို့အောင်လေနော် အေးပါအဲ့ဒါဆိုလို့ရှိရင်လေဒီနေ့ညနေငါ့အိမ်မှာပဲလူစုလိုက်ကြလေ အဆိုရင်နောက်နေ့ကျရင်တော့ငါ့အိမ်နော် မေဒါဒီနေ့လေရည်အိမ်မှာစားလို့ကြရရေးရှိတယ်ပြန်တော့ကြမယ်နော် အေးတာယူဆိုင်တော့နော် အမေကဘယ်တော့မလို့ ကျွန်တော်ရည်အိမ်မှာစားသွားလို့မလို့ ကိုယ့်အိမ်မှာလုပ်လဲဒီစားပဲလေမင်းဘာလို့သူများအိမ်မှာသွားလို့
စောင်းမွေးမှာပါတဲ့အချက်လက်တွေအကုန်လုံးက line ပေါ်ကနေပဲရှာပြီးတော့ research လုပ်အောင်မှာမလို့ ငါအိမ်မှာလေမင်းပြောတဲ့ research ဆိုလားအဲ့ဒါလုပ်လို့ရတာပဲလေ အဲ့ဒီမှာလာလို့မယ်ဆိုရင် wifi လည်းမရှိဘူးအဲ့တော့ကျွန်တော်တကယ်ချင်းဒီမှာလာလို့မယ်ဆိုရင်ပတ်စံတော်တော်ပေါ့ ငါလည်းနားမလဲဘူးကွာမင်းကငါညတိုင်းဆိုလို့ရှိရင်အိမ်ထဲကအိမ်ပြန်ထွက်ခိုင်းလို့လားငါဘာမှမသိချင်တော့ကွာခုချက်ချင်းအိမ်ပေါ်ပြန်တက်သွား ဖေးကောတောက်ဆရာရှင်အေးဆေးတောင်းလိုက်နောက်ပြီးတစ်ခုပြောပြအောင်ရသမားရှိအိမ်ကိုကျွန်တော်တကယ်ချင်းခေါ်လာတဲ့အကြောင်းမရှိဘူး မိုင်းနိုင်တွေချလဲနေစရစီဖို့ဂိတ်ဆော့မဲ့အနိုင်ပွဲများရစီဖို့ရုံသုံးချောင်းသုံး online တက်စင်ပြေလို့